โอเคมาถ้าก็รอถ้าก็รอติดตามไลฟ์ปอเนาะติดตามไลฟ์คู่ฉันเราเคลื่อนไปไลฟ์มาเนาะอายุจิโร่อารมณ์ตลาดไปบ้าโอเคฮัลโหลฮัลโหลเข้ามาอีกแล้วครับ power on ขนาดเลยฮัลโหลโอเคขนาดเลยเนาะงาเข้ามาอีกแล้วอ๋อที่มาลาวันนี้ฮัลโหลฮัลโหลยังไงงาเข้ามาอีกแล้วจะอะไรกันเนี่ยที่มีมาโอเคกูว่าเราโหข้างในโซลูชันกูว่าเราประมาณสปีดเอาไปเราไปได้ปะสปีดเอาไปเราไปได้ทำแบบนี้เลยนี่เนี่ยบ่เนาะนี่เลยด้วยยังยี่จีเดียจ้องที่อาพี่นี่เดียด้วยจ้องแต่คราวนี้คุยสเปียร์ลงไปแล้วไหมเนาะแล้วโหนี่เลยเพียวว่าโอ้เป็นเนี่ยนี่อันนี้ทราบเรามาพิจารณาเลยว่าเนาะคือสกายได้มาสกายได้มาทราบพิจารณาเลยสกายได้ดีเป็นยังสกายได้สกายได้สั่งที่สกายได้ดีเป็นอยู่เนี่ยเนาะสกายได้มาชินี่เลยดีเป็นอยู่เนี่ยสามเป็นจีโอซีเนาะช่วยด้วยกันช่วยยามาช่วยด้วยกันช่วยยามาไม่เนี่ยเวชินเราพิจารณาเลยอ่ะเข็มพิจารณาเลยเดี๋ยวไปบอกยิ้มไม่เนี่ยสาธิตได้สาธิตได้ยี่ปีไหมยี่ปีไหมสาธิตได้ต้องเซียนเนี่ยสาธิตได้ต้องเซียนเนี่ยสาธิตได้ต้องเซียนเนี่ยเวชินเราสาธิตได้ต้องเซียนเนี่ยโอ้ว่าเนี่ยไปช่วงไหนเรามาสาธิตได้ดูสิจังสิ่งไรเช่นมาอ๋อสี่เจ้าเส้นละเนี่ยเฉยต้องเส้นเนี่ยสี่เจ้าเส้นละเนี่ยสี่เจ้าเส้นละเนี่ยชุดละกันเนาะชุดละกันชิวมาเนาะโอเคชุดละกันอ๋อไอ้รอสี่เจ้าเส้นละเฉยมาเอาเด็ดดูจันทร์เราอยู่อะไรเฉยมาไม่มีเด็ดดูสี่เจ้าไม่มีละดูที่ใกล้เดียวสูบีเด้ออยู่มาเว้นวิจารมวยว่าละอ๋ออาจารย์ไม่สิ่งของสิ่งใดก็ยี่ลู่ยี่ยวนามาညီလေးတို့ရဲ့ယွာနာမှာမိုင်းမိတယ်မိုင်းမိတဲ့ဟာကိုညီလေးတို့ယွာနဲ့ပတ်သက်ပြီးတို့ကနေပြီးတော့ဝင်ချမ်းတာဟုတ်တယ်မလားပုံစံအဲ့လိုမျိုးပုံစံဖြစ်နေတယ်နော်ဟုတ်တယ်ယွာမှာမဟုတ်အခုကျွန်တော်တို့အဲ့တပင်းအုပ်စုဆိုရင်အုပ်စုတပင်းနဲ့အုပ်စုဆိုရင်ခုနှစ်ယွာအုပ်စုကိုအဲ့အုပ်စုလိုက်ကိုကာလံပဲရှိတဲ့ယွာတွေမှာသူကတောင်းကြံသွားတယ်အကောလုံးတောင်းကြံသွားတယ်အကြမ်းမဲ့စစ်ကောင်စီဘက်ကဟုတ်တယ်အခုကျွန်တော်တို့ယွာရဲ့အရှိမ6ခွာလုံးမှာလူ4ယောက်မိတယ်4ယောက်မိအောင်3ယောက်ကတော့ပြန်လွတ်လာတယ်1ယောက်ကဘယ်မှမသိသေးဘူးတည်းခုထိမရသေးဘူးအခုညီလေးတို့ယူမှာအခု2ယောက်ယောက်ျားလေး2ယောက်နဲ့မိန်းကလေး3ယောက်ကိုမိတယ်ယောက်မိန်းကလေးတွေကတော့ဘာမှမလုပ်ခဲ့ဘူးယောက်ျားလေး2ယောက်ကတော့အခုခေါ်ဝါယူမှာလမ်းမှာတက်ပြေးတော့ထားခဲ့တယ်လမ်းမှာတက်ပြေးတော့ထားခဲ့တယ်တက်ပြေးပြီးတော့မှထားခဲ့တဲ့ဆိုတဲ့အခါမှာအဲ့တပြည့်ပြီးတော့မှထားခဲ့တဲ့နှစ်ယောက်ကညီလေးနဲ့ဘာတော်လဲကျွန်တော်အမရဲ့ယောက်ျားရဲ့ကျွန်တော်အကိုဝမ်ခွန်းရဲ့နှစ်ယောက်ကျွန်တော်အမရဲ့ယောက်ျားရဲ့ဆိုတော့တယောက်ကယောက်ဖတယောက်ကကျတော့ညီလေးရဲ့အကိုတော်တယ်အကိုတော်တယ်ပေါ့နော်ဟုတ်တယ်ဟုတ်ဟုတ်တယ်ဗျအဲ့ဒါဆိုလို့ရှိရင်ညီလေးပုံရမလေးဆေးဖြစ်သွားအောင်အတက်ခံရတဲ့ညီလေးရဲ့အကိုနဲ့အမိုင်းအကူနဲ့ရောက်ဖိုင်းရဲ့နာမည်ပြောပြပေးလို့ရလားအဲကျွန်တော်ပြောမယ်ဒါပေမဲ့ဆွေးဦးတော့လောက်ထားမှုရနော်အကူက line planet ဆိုတာအကူကဟုတ်ပြီအဲ့ဒါဆိုရင်လည်းပြောနေလေအကူတော့မပါဘူးပရမဖုန်းနံပါတ်ကိုကျွန်တော်လှက်ဆက်တယ်ဆက်တော့အဲစစ်သားတွေခြင်ဝါတယ်ခြင်ဝါတော့ကျွန်တော်အကူကအမအနေဖုန်းဆက်တော့အမအတန်ကြားလို့ဆိုတော့အာငါအဲအောင်နေငါကြိုးဖြီးပေးပါဆိုပြီးတော့သူတောင်းခံတယ်อืมတောင်းခံတော့အဲ့မရဘူးอืมမရဘူးသူနှင်းစေတယ်อืมနှင်းစေရကျွန်တော်မအောင်သူလိန်ပြီးတော့အမဆန်ရောင်းဝဲဆိုအမပဲမလဲလို့ပြောတော့အမသူ့ယောက်ျားတန်လဲကြရောအာသူတို့လက်ထဲတော့ရောက်သွားပြီဆိုအမဘယ်မှာဆိုပြီးတော့သူတို့လိန်ပြောလိုက်တယ်ဩလိန်ပြောလိုက်တဲ့အချိန်မှာသူတို့အိမ်မှာသူတို့ကျွန်တော်အိမ်မှာအခုစက်ရန်ရန်နဲ့ပတ်သက်ပြီးတော့အကုန်ရှိတာဟုတ်ကန်းနေရန်နေဟိုကန်းတို့အခုအတွင်းကုန်လုံးနေရာဆိုတော့ဩအဲ့အဲ့ဖြစ်စီနဲ့သူနှင်းလဲလာလား
ยังไงนะอากูที่มันจีโน่ทับบนเนี่ยมันนั่งก็ตัวอยู่ห่างยาวนานเนี่ยจีโน่ที่อยู่ทับบนบัวเนี่ยจีโน่อากูที่อยู่ดาวดาวเอเชียบูบีเนี่ยไอ้ยังเนาะนานๆแล้วนี่มาไอ้ลองกูเบียร์ชาดูละตัวพ่อมาละมันเนี่ยอะไรอ่ะต้องเนี่ยเดียนี่กันเลยอ่ะต้องเซเนี่ยเดียนี่กันเลยอ่ะเนาะพ่อมาละพ่อมาละไอ้ยังอยู่พ่อน่ะเอาเนี่ยต้องเนี่ยเดียนี่พ่อมาละว่ามามันจะไปว่าเรามาคนไหนยังมาพังว่าเลยพังว่าเลยแล้วมาด้วยลูกสุดพังว่าเลยตัวอยู่มาสบายยิ่งนะสบายยิ่งนะเองก็เต็มชั้นลูกสุดเปลี่ยนว่าเลยตัวเปลี่ยนว่าเลยทีเนี้ยอยู่มาเสียงทุนเลยทีเนี้ยจังด้วยว่าโอ้อาลูกพังบิดออกมาขอตัวเลยขอตัวเลยลุยอ่ะเป็นยังไงสิเลยนี่เลยพังนะอยู่อะไรมาพังนะลุงอายอ่ะแต่แม่อยากจะเล่นนี่เอาไปดูอธิการแล้วมาขอว่าเลยเงี้ยเซนนี่เสร็จไปแล้วมั้ยไอ้ที่อยากจะเล่นเหี่ยวกันนี่เลยยกพาเนี่ยอกูเพิ่นน่ะหุล่ะอกูหุเด้อะน่ะไอ้เนี่ยขอว่าแล้วหนูตู้ตัดทางแกตัดทางแกตัดทางแกเลยสรแล้วคาจารย์ยวนเนี่ยเป็นรูญาမျိုးลောက်มายวนเนี่ยยวนเนี่ยว่าเจ้ามาสรแล้วบ่ไดไซน์เป็ดเลยบ่เราကိုရှူရကနေဆိုရင်ဒီဇိုင်းပက်လဲကွာခွေးဝင်ကုန်းနဲ့ဂျာထဲမှာချောင်းဆက်မှာသူတို့တတ်ထားခဲ့တယ်။လမ်းပြခေါ်ပြီးတော့ချောင်းဆက်မှာတတ်ထားခဲ့တယ်နော်။ချောင်းဆက်မှာတတ်ထားဘလို့တတ်ထားခဲ့တဲ့ပုံစံမျိုးတွေလေးတွေ့ရလဲအဲ့လိုဒီတရားမွင်ဒီအကြံပတ်ဆက်ကောင်စီတွေကဘလို့တတ်ထားခဲ့လဲညီလေး။ညီလေးရဲ့အကိုနဲ့အကိုသူတို့ပါဇက်မှာအဝတ်ကိုစီးပြီးတော့မအွန်လိုင်းအောင်စီးပြီးတော့မလေဘင်းကိုဓာတ်နဲ့လှိပြီးတော့တတ်ထားခဲ့။အော်အဲဖမ်းသွားတာကမိန်းကလေးက3ယောက်ယောက်ျားလေး2ယောက်ယောက်ျားလေး2ယောက်ကဒီအခုပြောပြတဲ့ညီလေးနဲ့ကဘာတော်လဲဆိုလို့ရှိရင်အဲဒီယောက်ဖားအကိုနဲ့ယောက်ဖားနဲ့တော်ပါတယ်အကိုနဲ့ယောက်ဖားနဲ့တော်တယ်ပြီးတော့မှတက်တဲ့အခါမှာဗဇက်ကိုစီးပြီးတော့မှလဲဘင်းကိုလဲဘင်းကိုလှီးလိုက်တာလားညီမလဲဘင်းကိုအဝတ်ဆက်လဲဘင်းကိုလှီးပြီးလှီးတက်ပြတာဒါနဲ့အဝတ်နဲ့ပိတ်ပြီးတော့ဗဇက်ကိုအဝတ်နဲ့ပိတ်ပြီးတော့အဲဒီလိုမျိုးပေါ့နော်အရန်ရက်ဆက်တဲ့သတင်းကတော့မီဒီယာတိုင်းကတော်တော်လေးဖော်ပြတင်ပါတယ်သူတို့ဆက်သွယ်တာမြန်မာနောင်းကိုလည်းဆက်သွယ်ရလားဟလာညီလေးမြန်မာနောင်းကိုကျွန်တော်စာပို့နေအခုဒီမှာတော့သူပို့ထားတဲ့စာတွေကျွန်တော်ပို့ထားတယ်ဟုတ်ပါတယ်တွေ့တယ်အဲ့တော့မီဒီယာများပေါ့နော်ဒီကျွန်တော်တို့ဒီ live ကိုတွေ့တဲ့မီဒီယာများလည်းဒီသတင်းလေးကိုနည်းနည်းလေးတော့ live ပေးပါအောင်နော်ဘာကြောင့်လဲဆိုတော့ဒါဒီမှာဒီကညီငယ်လေးကမြန်မာနိုင်ငံမှာမရှိပါဘူးမလေးရှားရောက်နေတာမလေးရှားရောက်နေတယ်သူရဲ့အိမ်မှာသူရဲ့အမရဲ့ယောက်ျားနဲ့သူရဲ့ဒီညီလေးရဲ့အကိုပေါ့နော်ညီညီလေးရဲ့အကိုကိုဒီအကြမ်းမဆက်ကောင်စီတွေကနေပြီးတော့မှဖမ်းခေါ်သွားပြီးတော့မှအဲရွာနဲ့မလန်းမဝေးနေရာလေးမှာဒါကျွန်တော်တို့ဗစက်ကိုစီးပြီးတော့မှလဲကိုလီးပြီးတော့မှတပ်ပလိုက်တာတပ်ပလိုက်တာအဲ30ရက်နေရာဖြစ်တယ်နော်ညီလေးနော်အဲသူတို့ဆက်ကြောင်းဝင်လာတာ30ရက်နေရာ30ရက်နေ့ကတက်တာတော့30ရက်နေ့မှာသူအိမ်မှာမနက်ခင်းမှာ9နိုင်လောက်မှာမိလုံးပဲသူတက်တာ30နဲ့တရက်နေ့ဆိုတော့မနေ့ကပေါ့နော်ညီလေးနော်မနေ့ကမနက်ခင်းပိုင်းလောက်မှာဟုတ်လားမနက်ခင်းလောက်မှာဟုတ်တယ်မနေ့ကမှာသူတို့အိမ်မှာညင်းဆဲပြီးတော့ညင်းဆဲခြင်းလုံးညင်းဆဲရွာမှာပတ်ပွေပြီးတော့မှပွေခြင်းလုံးပွေပြီးဆိုတော့သူလမ်းပြခေါ်ပြီးတော့မှလမ်းတဝက်မှာတက်ထားခဲ့တာအရင်ဆုံးကသူတို့မတက်ခင်မှာညှင်းဆဲသေးတယ်ညှင်းဆဲတဲ့ပုံတွေလေညှင်းဆဲတဲ့ပုံအဲနေတဲ့မြန်မာရှိမှာဟုတ်တယ်အဲသူတို့ပို့ထားတယ်နော်ဟုတ်တယ်အခုဒီမှာကျွန်တော်ပို့ထားတယ်ကျွန်တော်ပို့ထားတယ်သူညှင်းဆဲထားတဲ့အဲမှာဆက်ရန်နေရရင်သူညှင်းဆဲထားတယ်ညှင်းဆဲတဲ့ပုံစံကြည့်လို့မကောင်းပါဘူးနော် Facebook မှာပြလိုက်လို့ရှိရင် Facebook မှာကျွန်တော်တို့ဟိုဟာဖမ်းအဲ screen သူတို့ဟိုဟာလုလိမ့်မယ်အဲ့ဒါတွေကကျွန်တော်မီဒီယာတွေကိုပို့ပေးတဲ့ဓာတ်ပုံဖြစ်နေနော်ဘာကြောင့်လဲဆိုတော့ဟုတ်တယ်ငင်းစဲတာရဲရဲဆက်ဆက်ကြီးကိုငင်းစဲထားတဲ့ဓာတ်ပုံကြီးပို့ထားပါတယ်ဟုတ်တယ်ကျိုးနဲ့တုတ်ပြီးတော့ငင်းစဲထားတယ်ကျိုးနဲ့ကိုတုတ်တာကျွန်တော်အမအမသူယောက်ျားပြတ်မလားလို့ဆိုပြီးတော့နောက်ကိုလဲကြည့်လဲကြည့်နဲ့ကြည့်ပြီးတော့မှဘလုံးမပေါ်မလားဆိုတော့ဖုံးစက်လိုက်တော့အဲစစ်သားဖုံးကင်သွားတာဖုံးကင်သွားတော့သူမိမဖုံးစက်တယ်ဆိုပြီးတော့ကြောင်းနဲ့ငါလက်ကိုလှုပ်ပြီးငါလက်တွေနာလာပြီးကျိုးတွေထုတ်ပြီးလို့ပြောတာအဲ့ဒီမှာသူစက်ပိတ်ပြလိုက်တာခုချိန်นี่အဲ့ဖုန်းကတက်မရတော့ယောက်ပဖုန်းကသူစစ်သားတွေယူသွားပြီယောက်ပဖုန်းကစစ်သားတွေယူသွားပြီအခုညီလေးတို့ရဲ့ရွာပေါ့နော်ရွာရွှေသားကချီရွာရဲ့အခြေအနေရောအခုလက်ရှိအခြေအနေမှာမနေ့ကနဲ့ဒီနေ့အခြေအနေလည်းရောဘာတွေထပ်ကြလိမ့်လဲညီလေးအဲ့ဒါလေးတစ်ချက်တော့ပြောပြပြပါအခုလက်ရှိအခြေအနေအခုလက်ရှိအခြေအနေကရွာမှာတယောက်မှမရှိတော့ဘူးအကုန်လုံးကနေညအဲ့သူတို့
နှလုံးကိုရှာပြီးတော့မှတင်းကျူပြီးတော့မှအခုယူဟာအကုန်လုံးတင်းချောင်နေရတယ်ခင်ဗျာစစ်ကြောင်းဝင်မယ်လို့ကြားတော့မယ်ဒီမှာတယောက်မှမရှိတော့ဒီနေ့ညစစ်ကြောင်းဝင်မယ်လို့ကြားတယ်နော်ဟုတ်ပါပါကြီးဟုတ်တယ်တော်တော်လေးကိုမိုင်းရိုင်းစစ်ကြောင်းထဝင်မယ်လို့ကြားလို့မယ်အမိုင်းရိုင်းလာတာအခုကန်းကောင်နေအပြင်းမရှိတဲ့ပြည်သူလူထုကိုသူတန်သွားပြီဒါကဒီညီလေးကမလေးမအလုပ်လုပ်နေတာပါသူရဲ့ဒီညီလေးရဲ့အမရဲ့ယောက်ျားနဲ့အကိုတော်ဆက်ပါတယ်ဟုတ်တယ်အကြမ်းမဲ့စစ်ကောင်စီတွေကတတ်သွားပါတယ်ရွှေဒကန်ကျွေးရပါမုံရွာရေဦးတစက်လမ်းမှာရှိနေတဲ့ရွှေဒကန်ကျွေးရဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းမှာเนาะအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေကဒီဇင်ဘာလ30ရက်နေ့မနက်ပိုင်းမှာပြီးတော့ဒီအကြမ်းမဲ့စစ်ကောင်စီတွေကအဲ့ဒီရွာတစ်ချောင်းမှာဖျက်သွားတဲ့အချိန်အတွင်းမှာမိုင်းဆွဲခံရတယ်ပေါ့မိုင်းဆွဲခံရတဲ့အခါကျတော့အဲ့ဒါမစီမဆိုင်အနီးနားမှာရှိနေတဲ့ရွာတွေကိုသူတို့တွေကဝင်ရောက်ပြီးတော့အကြမ်းဖက်ပြီးတော့မှလှုပ်တာအဲ့ဒီမှာဒီအဖြစ်ကိုတွေ့တာပါပြီးတော့မတက်ခင်မှာလည်းအဲကြားသိရတာကတော့မတက်ခင်မှာညှင်းဆဲတာပေါ့မတက်ခင်မှာညှင်းဆဲထားပါတယ်အဲ့ဒီအကြမ်းမဲ့စစ်ကောင်စီညှင်းဆဲထားတဲ့ပုံနေရဆရှိပါတယ်နော်ရှိပါတယ်ပတ်ပတ်ဆက်ဆက်ကိုညှင်းဆဲတာပါတော်တော်လေးညှင်းဆဲထားပါတယ်နော်အဲ့ကျတော့လေးညှင်းစင်တာလေအဲ့ဒါတော်တော်လေးစိတ်မကောင်းစရာဖြစ်ပါတယ်เนาะအဲ့တော့အာညီရီယာလေးတော်တော်များများလဲအဲ့ဒီသတင်းကို live ပေးကြပါเนาะဒီညီငယ်လေးတီလဲဒါတော်တော်များများကို live ပြောမှာဆက်သွယ်ထားပါတယ်သူတော်ညာလဲပဲပေါ့เนาะအကြောင်းမပြန်လာတော့မီဒီယာတွေအခုဟိုဘက်မှာလဲဖုန်းကလဲအဆက်အသွယ်ပြတ်တောက်ထားတာတွေဖြစ်နေတဲ့ခါကျတော့တရွာလုံးကလဲအခုလက်ရှိအချိန်မှာထွက်ပြေးနေရတယ်เนาะဒီညောက်ထွက်ပြေးနေရတယ်တရောက်မှမရှိဘူးကနေရောကနေရောတယောက်မှမရှိတော့ဘူးဒီမှာအကုန်ဘေးမှာပြေးနေရအဲဒါကြောင့်မလို့ကျွန်တော်တို့ဟုတ်တယ်တဲ့ရန်ကလိုက်တာအဲတော့ကျွန်တော်တို့ဒီရလေးတွေကိုကျွန်တော်မျှဝေပေးပါเนาะလူမှုကွန်ရက်မှာရှိနေတဲ့တာဝန်ရှိတဲ့မိဘပြည်သူများပုဂ္ဂိုလ်များကြားသိလို့ရှိရင်ကျွန်တော်မျှဝေပေးပါတချို့ကတော့ရှိတယ်เนาะခင်ဗျားတို့ရဲ့တားသမီးတွေခင်ဗျားတို့ရဲ့ညီကိုမောင်နှမတွေမဟုတ်နိုင်တဲ့အတွက်ကြောင့်ခင်ဗျားတို့ဒီလိုက်ထဲမှာလာကြီးကြိုက်လာကြီးကြတဲ့ပုဂ္ဂိုလ်တွေခင်ဗျားတို့တိတ်ရှက်ဖို့ကောင်းတယ်เนาะခင်ဗျားတို့ဒါခင်ဗျားတို့သူတပားမျက်ရည်ပေါက်ပေါက်ကြအောင်ခင်ဗျားတို့ဒုက္ခရအောင်ခင်ဗျားတို့ဖန်တီးထားတဲ့ပုံကိုယ်เนาะခင်ဗျားတို့ဝိစ်ဆိုတာခင်ဗျားတို့လေးလိမ့်เนาะဟုတ်ပြီလားခင်ဗျားတို့အနိုင်တက်ပြည့်ကျင်တိုင်းပြည့်ရွာသူရွာသားတွေပေါ်မှာခင်ဗျားတို့ညှင်းဆဲကျင်တိုင်းညှင်းဆဲလှုပ်ကျင်တိုင်းလှုပ်ခင်ဗျားတို့ညှင်းဆဲကျင်တိုင်းဒါလားခင်ဗျားတို့တိုင်းပြည်ကိုကောက်ွယ်ခြင်းနဲ့စစ်သားတွေလားတိုင်းပြည်ကိုညှင်းဆဲခြင်းနဲ့စစ်သားတွေလားဆိုတော့ခင်ဗျားတို့အဆုံးဖြတ်ပေးတာပဲလေเนาะဟုတ်ဟုတ်ဒါရှင်းရှင်းလင်းလင်းပြောပြလေဒါကမှတော့တိုင်းပြူကောက်ွယ်နေရလည်းမဟုတ်ရွာသူရွာသားတွေကိုခင်ဗျားတို့တတ်ချင်တိုင်းတတ်ညှင်းဆဲချင်တိုင်းညှင်းဆဲလှုပ်ချင်တိုင်းခင်ဗျားတို့လှုပ်လက်နဲ့မရှိတဲ့ပြည်သူကိုသူလှုပ်ချင်လို့လှုပ်နေရမလက်နဲ့ရှိတဲ့လူတွေသူတို့ကြောင့်ဘာလို့အော့မတိုက်ရတာဒါကိုပြောချင်တယ်တော့ဒါတကယ်ဆိုသူတို့ယောက်ျားမှန်လို့လက်နဲ့ရှိတဲ့လူကိုသူအော့တိုက်ဟုတ်ပြီလားအဲ့တော့အခုကျွန်တော်ပြန်တော့မယ်အာတွေ့ကျွန်တော်အကုန်နဲ့ကျွန်တော်ရောက်ခဲ့ရတွေ့ချင်ကျွန်တော်ပြန်ယူမယ်မင်းရောလားသိချင်းဆုံးနဲ့သိအောင်ပြန်လာဒါဒီကိစ္စဒါနိုင်ငံသားမှာတကယ်အလုပ်လုပ်နေတဲ့ညီကိုမောင်မားတွေဘလောက်ထိနာကျင်တယ်လဲဘလောက်ထိထိခိုက်တယ်လဲနော်ကျွန်တော်ကဆွမ်းနာ live လွှင့်နေနေအခုညီကို9ရက်တော့ပြန်လာမှာအခုညာတွင်းတော့ကန်းနှားမယ်လို့နှားရရင်ကျွန်တော်တို့ကညာတွင်းပြန်အဲ့တော့မီဒီယာတွေကလည်းအတက်နိုင်ဆုံးဒီသတင်းကို live ပေးပါအဲ့တော့အရေးပေါ်သတင်းလည်းဖြစ်နေတယ်เนาะတော်တော်လေးကိုအရေးပေါ်သတင်းဖြစ်နေတဲ့အတွက်ကြောင့်ဒီသတင်းလေးကို live ပေးကြပါเนาะစကိုင်းတိုင်းမုံရရေဦးတစဲလန်ရွှေတက်ကန်ကြီးပါဖြစ်ပါတယ်အဲ့ဒီမှာလူမဆန်းစွာနဲ့အကြမ်းဖက်စစ်ကောင်စီဘက်ကနေပြောမှတတ်သွားပါတယ်เนาะပါဇက်ကိုပိတ် level ကိုလှီးပြီးမတက်ခင်မှာညှင်းဆဲထားပါတယ်เนาะညှင်းဆဲထားပါတယ်အဲ့ဒီအတွက်ကြောင့်အားလုံးဝင်ရပေးကြပါเนาะအဲ့ဒီမှာဟုတ်ကဲ့ဟုတ်ကဲ့ပြီးတော့မှာပေါ့เนาะကျွန်တော်တို့ဒီသတင်းကိုမျှပေးပါเนาะဟုတ်ပြီလားမျှပေးပါအဟိုနာမည်ကိုကျွန်တော်တို့နည်းနည်းဖုံးပေးထားလိုက်တယ်เนาะနာမည်ကိုဖုံးပေးထားလိုက်တယ်နာမည်ကိုဒါအရေးကြီးလို့ပါเนาะနာမည်ဖုံးပေးထားလိုက်တယ်အရေးအရေးကြီးလို့ပါဒီပင်းကအတိကိုမိကြည့်တာဟုတ်တယ်နှစ်ယောက်တက်ခင်ရတယ်ညင်းစဲတတ်တာလေ။အော်ညီလေးရေအတီလာပြုတ်သွားပြီနော်ဒီမှာဒီမှာအတီအတီပြုတ်သွားပြီကျွန်တော်မလိမ်မှုကျွန်တော်မိသားစုတွေဖြစ်နေတာအရင်ကတည်းကအခုကျွန်တော်အမြင်နဲ့ဆက်သွယ်မိသားစုဖြစ်နေတာ
เออดีตรงนี้อดีพี่ตัวบีเนาะบางเจ้าเนี่ยสรเอามาเลยอดีลาพี่ไปเลยเนาะอดีลาพี่ไปเลยไอ้เราโอ้ฉันรู้ตีเจนรู้สิดีเป็นยังมาชินีเรื่อยๆได้กันช่วยเอาโอ้ฉันรู้ไอ้ดีมาอดีอิสระดีสิรู้สิฟงสับไปแล้วฉันรู้มีจีบดีกิจการดีดีแต่มัวแต่เก็บเพี้ยตัวละมันเนี่ยต้องเซนเนี่ยแต่ยันนี่มันน่ะไปมาตัดตัวละเนาะอะคือฉันรู้เนี่ยที่นี่เลี้ยมันเลี้ยนี่ฟงสับนี่ละမလေးကနေဖုန်းဆက်နေရဆိုတော့အဲ့ဒီညီလေးเนี่ยဘာတော်လဲဆိုလို့ရှိရင်အမတော်လေယောက်ဖတ်တယောက်ကယောက်ဒီအသေးသွားတဲ့အချိန်မှာယောက်ဖတ်တယောက်ပါတယ်နောက်ပြီးတော့မှဒီကညီလေးရအခုတယောက်ပါတယ်เนาะအခုတို့ရညီကိုတွေအားလုံးကနေပြီးတော့မှအရန်စိတ်နာနေကြတယ်ပြန်လာလို့ရရင်ပြန်လာပြီးတော့ဒီအကြမ်းမဲ့စစ်ကောင်စီတို့တော်တော်လေးငုံငုံသွားတယ်เนาะဟုတ်ပြီလားအဲ့တော့ညီလေးရဟွာပေါ့เนาะတကယ်တိုင်မှာအဲညီလေးကိုပြန်မဲ့ကိစ္စတွေကိုတိတ်ပြီးတော့မှတော့โอ้มาပြောเนี่ยเนาะเนาะအဲ့တော့မတိမတိအောင်တာနေပါမတိအောင်တာစီစဉ်ပါလို့ပြောခြင်းပါတယ်เนาะဟုတ်ပြီလားဟုတ်ပြီကောโอเคโอเคကျွန်တော်တို့ကပြန်လို့ရဘယ်လိုပဲပြန်ရပြန်အောင်တော့လည်းပြန်မှာကျွန်တော်တို့ကညီကောင်ကဘယ်လိုကိုသူချင်းကိုပြန်ယူမှာဟုတ်ပြီညီလေးเนาะโอเคကိုတို့ဒါစပီအောင်လုပ်ပေးထားတယ်လက်လက်ရှိရလို့တိုင်ဝါတာကျွန်တော်တို့လက်သက်ကန်တယ်လက်လက်မရှိတဲ့ဒီသူညင်းမနှိမ့်ဆက်ပြီးတော့တတ်တာကျွန်တော်လက်သက်မခံဘူးတတ်တာကရဲရဲဆက်ဆက်တတ်တာပါเนาะတော်တော်လေးကိုရဲရဲဆက်ဆက်သူတို့တတ်ထားတာပါလေเนาะအဲ့တော့သတင်းမီဒီယာတွေအခုစပင်းအောင်လုပ်ခါတယ်ဓာတ်ပုံနဲ့ခုံပို့ထားတယ်သူညင်းစဲနှိမ့်ဆက်တာတွေရောတတ်ထားတာတွေရောဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့တော့စကိုင်းတိုင်းအခုကျွန်တော်ပြန်မို့ကလုံနေတယ်စကိုင်းတိုင်းဒီပိန်မျိုးနဲ့เนาะဆိုင်မြင့်ကြီးအုပ်စုခြေရက်ကန်ချူရဖြစ်ပါတယ်เนาะဤဆက်တဲ့သူတွေကျွန်တော်တို့စုံစမ်းလို့ရတယ်ဒီတရင်ရเนาะတကယ်တည်းစုံစမ်းလို့ရတယ်အခုကြီးတောင်းတာပါအားလုံးအခုဆိုလို့ရှင်တရွာလုံးနေပါနှစ်ရက်ရှိပြီရွာကိုမပြန်နိုင်ပါဘူးရွာကိုပြန်လို့မရတနင်္ညာရောဆို3ရက်ရှိသွားတယ်အဲတနင်္ညာနဲ့ဆို3ရက်ရှိတနင်္ညာလည်းအဲ့တော့အလောင်းကိုပြန်ရှာရင်လုံးမဲ့ရွာလူတွေပြန်တယ်ပြန်ပြီးသင်းကြိုပြီးတော့မှပြန်ပြီးတော့အခုပြန်ထွက်သွားတယ်ညကိုသူစစ်ကြောင်းထိုးမယ်ကြာလုံးမဲ့တရင်ကြာလုံးဒီညမှာစစ်ကြောင်းထိုးမယ်လို့တရင်ကြာတယ်တဲ့နော်ဟုတ်ပြီဟုတ်ပြီညီလေးရေနော်โอเคဟိုပြန်မယ်ဆိုတော့အကြောင်းကရင်ထဲမှာထားနော်တချို့တော့အကြောင်းအရာတွေကရင်ထဲမှာထားနော်โอเคโอเคဟုတ်ပြီညီလေးကျေးဇူးပါโอเคโอเคโอเคပါဒါကတကယ်တရင်အမှန်ပါနော်အဲ့တော့အားလုံးဂယူဆိုင်စီချင်ပါလေဒီအချက်မစစ်ကောင်စီတွေကလေဒီဟိုရွာသူရွာသားတွေနဲ့ပတ်သက်ပြီးတော်တော်လေးညှင်းဆဲတာတွေကိုတွေ့ရတယ်တော်တော်လေးဟိုဟာဖြစ်တာကိုတွေ့ရတယ်နော်ဒီလိုင်းကတို့နှောက်ရှက်လို့မရအောင်နော်ဒေါ်အေးအေးမြင့်နေနော်ဒီလိုင်းကတို့နှောက်ရှက်လို့မရအောင်နော်ဒါကမြန်မာပြည်ကဖုန်းမဟုတ်ဘူးနော်မြန်မာပြည်ကဖုန်းမဟုတ်ဘူးအော်ဒီကညီလေးကလည်းမြန်မာပြည်ရမဟုတ်ဘူးเนาะအဲတချို့စိုးရင်နာတွေတွတ်တော့ကျေးဇူးတင်ပါတယ်เนาะဟုတ်ပြီလားအဲ့တော့တို့ရဲ့ဆက်သွယ်ရေးကွန်ရက်လိုင်းညာမတူဘူးဆက်သွယ်ရေးကွန်ရက်လိုင်းညာမတူတဲ့အတွက်ကြောင့်မလို့ဒီအောင်သွားပြောလို့တော့မရအောင်เนาะဟုတ်ပြီလားအဲ့တော့ဒီဟာကတော့ပြောရမယ်ဆိုလို့ရှင်အတိပေးစီခြင်းတာအဲ့ဒီမှာတကယ်ကိုဖြစ်သွားတယ်ဆိုတဲ့ကိစ္စအောင်အတိပေးစီခြင်းတာဒါပါပဲအဓိကတော့အဲ့ဒါအတိပေးစီခြင်းတာအဲ့ဒီညာမှာအဲကိစ္စဒီရလူလိုမျိုးလူမဆန်းစွာနဲ့အကြမ်းမစစ်ကောင်စီတွေတတ်သွားတယ်ဆိုတဲ့ဟာကိုအတိပေးတာဒီကညီလေးတွေကနော်ဟုတ်ပြီလားအဲ့ဒါနော်ဟုတ်ပြီလား30နဲ့တရက်နေမနက်ပိုင်းမှာဖြစ်သွားတဲ့ကိစ္စနော်30နဲ့တရက်မနက်ပိုင်းမှာဖြစ်သွားတဲ့ကိစ္စပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကလိုက်လွှင့်နေတော့တို့ကနှစ်ချက်လောက်ကျွန်တော်လှမ်းလှမ်းခေါ်တယ်ဆိုတော့အားနဲ့ကျွန်တော်လည်းမေးကြည့်လိုက်တာအသေးစိတ်ကိုနော်မေးကြည့်လိုက်တော့တော့ရှောက်ပြောပြတာပါဟုတ်ကဲ့ပါအခုအချိန်မှာအဲ့ဒီရွာမှာရှိနေတဲ့ရွာသူရွာသားတွေရွာကိုပြန်ခွင့်မရတာ၃ရက်ရှိပြီတဲ့ဘယ်မှာနေလို့ဘယ်လိုစားလို့ဘယ်လိုတောက်လို့ဘယ်လိုဖြစ်နေလဲဆိုတာကိုဟိုမသိရသေးပါเนาะအဲ့ဒါကြောင့်ပါโอเคကဲကျေးဇူးတင်ပါတယ်ဒီညက